မင်္ဂလာပါကျွန်တော်စည်တန်ကောပါကျွန်တော်တို့ဒီနေ့ database basics ကိုသာပြီော်လေ့လာကြရအောင်အော် database basics မှာကျွန်တော်တို့ကအဓိက MySQL ကိုပဲကျွန်တော်အဓိကသင်အခြေခံပြီးပြောသွားပါမှာဒီ database basics ဆိုဆိုရဖြစ်တဲ့ကြောက်ဒီဟိုအများကြီးတော့ပါမှာတော့မဟုတ်ဘူးပေါ့နော်တကယ်ကိုလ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 ိုတဲ့အပိုင်းလောက်ပဲ database ဆိုတာဘာမှန်းဆိုတာသိသွားအောင်မြင်ကျွန်တော်တို့ပါမှာပါ okay အခုကကျွန်တော်တို့ဆက်လိုက်ရအောင်ကျွန်တော်တို့ database ကိုမလေးလာကြအောင် database ဆိုတာဘာလဲဆိုတာကျွန်တော်သိဖို့လိုတယ်။ database ဆိုတာဒီကအဖြစ်တွေ့ကျွန်တော်တို့က data တွေကိုသိမ့်စီရဲတာပဲပေါ့နော် data တွေကိုကျွန်တော်သိမ့်စီတယ်ဒီ data တွေကိုကျွန်တော်သိမ့်စီရတယ်အာကျွန်တော်တို့ကဒီ file နဲ့သိမ့်တဲ့ data တွေပေါ့နော်ဒီလူနာ名မှာថាပါတော့เจ้าတစ်ချောင်းကိုថាပါတော့เจ้าတစ်ချောင်းမှာဆိုရင်ကျွန်တော်တို့တွေကဒီ base data ကြီးပါမလဲเจ้าနာတွေ information တွေရှိမယ်ဆေးအမတွေ information တွေရှိမယ် နော်အဲ့ဒီလိုမျိုးလိုပဲဒီကြောင်းမှရှိရယ်ဝန်ထမ်းတွေအင်ဖော်မေးရှင်းတွေရှိမယ်ဒီလိုအင်ဖော်မေးရှင်းတွေကိုကျွန်တော်တို့ကဒီဖိုင်လေးနဲ့မှာဟုတ်ပဲနေကျွန်တော်တို့ကဒီကွန်ပျူတာရိုက်သွင်းလိုက်တဲ့အခါမှာ database ထဲမှာထည့်ပြီးကျွန်တော်ထင်ထားလို့ရရယ်နော်အဲ့ဒီထည့်ထည့်သိမ်းထားပြီးတော့ကျွန်တော်တို့ကအဲ့ဒီ data တွေပြန်ထုတ်လို့ရရယ်မှာကြောင်းသားဘယ်နှယောက်ရှိလဲနောက်ပြီးတော့ဒီအာ level 1မှာကြောင်းသားဘယ်နှယောက်တက်နေလဲနော်အာ နောက်ပြီးတော့เจ้าတရားလုံးမှာဆီယမဗဏ္ဍရောက်ရှိလေသလိုမျိုး information เจ้าဆွဲထုတ်လို့ရတယ်။ game မျိုး process လုပ်လို့ရတယ်ပေါ့เนาะ။ဥပမာကျွန်တော်တို့က database ဆီမှာကျွန်တော်ဆီယမဆီင်းနေထည့်ထားပြီးเจ้าနာဆီင်းနေထည့်ထားပြီးပါဆိုရင်ကျွန်တော်ကဒီเจ้าမှာ grade 1ကိုတင်နေရဲ့ဆီယမကဗဏ္ဍရောက်လဲဆိုရဲ့ information ကိုကျွန်တော် relink လို့ကိုပြန်ပြီးရဆွဲထုတ်လို့ရတယ်။ database ကိုထည့်လိုက်တဲ့အမှာ computerize လုပ်တဲ့ခါမှာအဲ့ဒါလေးကျွန်တော်အဆင်ပြေသွားတယ်။တကယ်လို့မဟုတ်သူကျွန်တော် file နဲ့သွားမယ်နောက်ခုချင်းစီ ကျွန်တော်တို့ကအကောင့်ပြောင်းလို့နေရမယ်ပေါ့နော်အဲ့ဒီလိုလုဆရာမလို့တော့ဘူး database မှာကျွန်တော်တို့တွင်းနေတော့ဒီ data တွေအများကြီးကိုကျွန်တော်တို့ handling လုပ်ထိုင်နေမှာ data တွေကျွန်တော်တန်းနဲ့ခြေပြီးကျွန်တော်သိနေနိုင်တယ်ကျွန်တော် data တွေအများကြီးလာတဲ့ခါမှာကျွန်တော်တို့က database server သုံးနေမှာ database server အများကြီးခွဲထုတ်ပြီးတော့ကျွန်တော်တို့ကတွဲပြီးလုပ်လုပ်ထိုင်နေတယ်ကျွန်တော်တို့ဒီ data processing တွေကိုဆင်ပြေအောင်အဲ့ဒီ file တွေကကျွန်တော်အာဒီမှာတော့ပါမှာမဟုတ်ဘူးနော်ဒီ data server တွေအများကြီးခွဲပြီးလုပ်လုပ်တဲ့ပိုင်းလေအဓိကဒီမှာကျွန်တော်အဓိက SQL ပဲအဓိက database ပြောပါမှာ Okay ဒီ database မှာကနှမ okay. ျိုးရှိပါတယ် relational database နဲ့ကျွန်တော်တို့ no sql ဆိုပြီးရှိပါတယ် Okay relational database ကို ਆ ပါလေးပေါ့เนาะ relational database ဆိုတာကကျွန်တော်တို့ကဘာလဲလို့ပြောရရင်ဒီမှာကျွန်တော်တို့သူ့မှာက table database ရှိမယ် database အောက်မှာ table တွေပါမယ်အဲ့ table တွေဒီကအခုက relationship check ဆက်မှုရှိတယ် အို့မှာထားပါတော့ကျွန်တော်တို့ကကြောင်းတစ်ောင်းမှကြောင်းတစ်ောင်းရဲ့ data ပဲသက်ရှင်ဖရမာရဲ့ data ပဲရှင်းမယ်ဆရာမရဲ့ table ပဲရှင်းမယ်ဆရာမရဲ့ရှင်ကြောင်းနာရဲ့ table ပဲရှင်းမယ်ကြောင်းနာရဲ့ရှင်โอเคအဲ့ဒီတော့ပြီးတော့အတန်းတွေရဲ့အတန်းတွေအတွက်ကျွန်တော်တို့က row နေဆိုပြီးကျွန်တော်ရှင်းမယ်ဒါဆိုရင်ကျွန်တော်ဒီ table သုံးခုကကြည်လိုက်ခါမှာ relationship ကိုမြင်မယ်ဖရမာတယောက်ကဒီအခန်းဘယ်အခန်းထဲမှာဘယ်ကြောင်းနာတွေကိုတင်တယ်လဲဆိုရယ် relationship လေးဒီမှာရှိတယ်ဟုတ်မှာမှာအခန်း 101မှာဆရာမအ ID 1ကနေပြီးတော့ဒီเจ้าနာဒဲเจ้าနာတွေရောဘယ် ID တွေတင်နေဆိုပြီးတော့ရေရှင်ရှစ်တွေကျွန်တော်ချိတ်ဆက်ထားမှုကျွန်တော်လောက်ထားလို့ရတယ်။ဒါဆိုရင်ဒီအခန်းတက်ထဲမှာတင်နေဆရာမဘယ်လိုဒီအခန်းတက်ထဲမှာ101မှာတင်နေเจ้าနာတွေ ਆ ပတ်တူဆိုရောကျွန်တော်တို့ကဆွဲထုတ်လိုက်တာ ਨੇ ဒီ relation ship နဲ့ချိတ်ဆက်ပြီးအကုန်လုံးကသူရဲ့မှာရှိရတဲ့ data တွေအကုန်လုံးကျွန်တော်တို့ကရနိုင်တယ်။အဲ့ဒါကြောင့်ကျွန်တော်တို့ relation database က လက်ရှိที่ကျွန်တော်လူသုံးများနေတော့มั้ยကျွန်တော်យូហ្វអូអាកេសយូហ្វអូស៊ីဖြစ်တဲ့ហ่าនេះអមាយីឈីបងเนาะអឺលោកគេតែ7ថ្ងៃលោកក៏ស្បពីយោទូយេណូស៊ីឃ្វលទៅស្បពីတော့ဒီလူသုံးများလာហើយបងเนาะကျွန်တော်រេជិនលឌីតា বে សនេះអសមភាពហ่าនេះហ៎តုံးយាလာខាត់គេទេជួទូឌីណូស៊ីឃ្វលនេះភ្ជាឈិនလာដែរឌីតានេះយ៉ានមាလာតែខំរេជិនលឌីតា বে ខទេវទឹកខ្លួនទៅឆេកសាត់តាមមកឈីឯក៏មកផាយយាដល់នេះទេ နောက်ပြီးတော့ process လုပ်ရတာနှေးတဲ့အခါပြီမှာကျွန်တော်တို့က no sql ကိုအစားထိုးလာရတယ်။ဥပမာခုနကပါ table တစ်ခုနဲ့တစ်ခု changeset relationship ဖြစ်တဲ့အကြောက် database process လုပ်လို့ဒီ table တစ်ခုရဲ့ relationship တွေကမဟုတ်တပြီးတော့ကျွန်တော် process လုပ်ရတယ်ပေါ့နော်။အဲလို process ပြလို့ပဲနဲ့ table တစ်ခုနဲ့တစ်ခုနဲ့ changeset မှုမရှိဘူး relationship တွေမရှိပဲနဲ့အလွတ်လိုလိုရရတယ်။ဒါမှမဟုတ်ရင်ကျွန်တော်တို့ကဒီ database ကိုကျွန်တော်တို့ data testing environment ပဲနဲ့ကျွန်တော်တို့က cache server အနေနဲ့ဒါမှမဟုတ် queue server အနေနဲ့ကျွန်တော်တို့ တော့တုံ so းတဲ့နေနေလည်းအသုံးပြနိုင်နေဥမာဆပါတော့ loose query မှာကျွန်တော်တို့ရပါအာ music ကျွန်တော်တို့လက်ရှိမှာ relation database ကိုမှာလူသုံးများနေတာ Microsoft SQL ရှိတယ် Microsoft ထုတ်တာ MySQL ရှိတယ် PostgreSQL ရှိတယ် Oracle ရှိရပါတော့လက်ရှိလူသုံးများသော MySQL ပေါ့နော်ဒီမှာတိတ်ပြီးမှာပါလိုက်ရ SQLite ဆိုတာရှိရ SQLite ဒီဒီမှာပြထားတဲ့ဒီလေးခုစလုံးကကျွန်တော်သီးတဲ့ဆာဗာထောင်းရတယ် SQLite Java ဆာဗာထောင်းသိရမှာလို့ဘူးကျွန်တော်တို့ကဒီ5ဆက်စပ်လေးနဲ့ပဲ file to file လေးပဲကျွန်တော်သိမ်းပြီးတော့အလုပ်လုပ်တာပေါ့နော်ဟိုရင်တော့ကျွန်တော်တို့ကဒီ Microsoft SQL လို့မြို့ database တွေ၃နာရရှိတယ်ဒါ့မြင်ဒီကေနောက်ပိုင်းဒီအလုပ်ခွင့်ထဲမှာအသုံးများတဲ့တကယ် International မှာဒီ web web app တွေနဲ့ဖြစ်ဖြစ် mobile application တွေနဲ့ဖြစ်ဖြစ်ခြေဆက်ပြီး process လုပ်တဲ့အခါမှာ MySQL လို့ Microsoft SQL လို့၄မျိုးအသုံးပြုကြရပေါ့နော် ကျ um ka, ana, um. ွန pues so ်တ so nah ေ 1, ာ် postgre sql လဲ postgre က so, ိ 1, right, in in ုလည်းကျွန်တော်တို့သုံးတဲ့ဟာကြီး case တွေလည်းအများကြီးရှိပါတယ်ကျွန်တော်မြေပုံမြေပုံ data တွေနဲ့ပတ်သက်လာရင် gis နဲ့ပတ်သက်လာရင် postgre ကိုကျွန်တော်တို့မဖြစ်မနေကျွန်တော်တို့သုံးပြဖို့လိုတယ်နောက်တစ်ခုက no sequel ပေါ့နော် no sequel မှာကကျွန်တော်တို့လက်ရှိမှာနာမည်ကြီးတာက no sequel တွေကအများကြီးရှိတယ် database တွေကလက်ရှိအနေနဲ့ကြီးဆုံးက mongo db ကနာမည်အကြီးဆုံးမှာ dio reactive ရှိတယ် neo4j ရှိတယ်ကျွန်တော်ဒီမှာ no sequel တွေများရှိပြဲခါမှာကျွန်တော်က ညနေမဲ့ကြည့်တဲ့ဟာတော့ပဲကျွန်တော်တို့အောင်လို့ပဲဆွဲထုတ်ထားတာ။အမမွန်ဂိုကြည့်ပြီးဆို document type ပေါ့နော် document type ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကဒီ json object ကြီးလိုက်ကိုကျွန်တော်ကသွားသိမ့်လိုက်တဲ့တော့ပဲ။ဒီနေ့တော့ဒီမှာ relationship ကိုသူကအာမပြီးထားဘူး။ဒီ json object မှာထားပြီး object မှာပဲတင်တင်သွားမှာထားပါတော့ခဏအောင်ဆိုရင်ဒီ attendance ဆိုတဲ့ဟာ json object ရှီမယ်။ attendance မှာသူ teacher ဆိုတဲ့ object တစ်ချက်ရှိမယ်။ entity class တွေ object theme အဲ့ဒါနဲ့မှာတိချာဆိုရဲ့ object နဲ့ကျောင်းသားဆိုတဲ့ object ရှိမယ်အဲ့မှာကျောင်းသားဆိုတဲ့ object ကဒီကျောင်းသားစင်တွေဒီ information တွေထည့်ရှိမှာပေါ့နော်အဲ့မှာ object လိုက်တိနေတာတွေကိုကြူရတုံးတယ်။ဟုတ်ပါကျောင်းထည်အတန်းထဲမှာ data ကို load ခြင်းဒီအတန်းရဲ့ဟာဆွဲထုတ်လိုက်တာ ਨੇ ဒီ document မှာပါတဲ့ information တွေအကုန်ပါထားပြီဒါအာနောက်ပိုင်းတော့ mongo db ရော relationship ချိတ်ပြီးတော့တုံးရအကြောင်းအရာတွေရှိရယ်ဥပမာဟိုကျွန်တော်တို့ကဒီ မိုးကြောင်းနာဆင်းနေကြီးကဒီကြောင်းနာကဒီအတန်းထဲမှာတက်တာဖြစ်တယ်တော့နောက်ကြရင်တခြားနဲ့ relationship တွေချိတ်ဆက်မှုတွေရှိတယ်။အဲ့ခါနောက်ပိုင်းမှာတော့ MongoDB က relationship တွေပါ support တင်စပြီးပေးထားရပါတော့။ Redis ကအဓိက key value ပါ။ Redis ကိုကျွန်တော်အဓိကဘာကြောင့်သုံးလဲဆိုတော့ memory ပေါ်မှာတင်ပြီးတင်ထားရတဲ့အတွက်ကြောင့်ရမ်းမြန်တယ်။ကျွန်တော် file ကို drop right memory ပေါ်မှာတင် process လုပ်လေ Redis ကိုတုံးနေနေရာ၄အများကြီးရှိပါတယ်။ဥပမာကျွန်တော်တို့ဆိုရင် Redis တို့ Queue server အနေနဲ့တုံးတာနောက်ပြီး cache server အနေနဲ့တုံးတဲ့အားမိမဲ့ အဲ့ဒီနေရာမှာသုံးပြီးလေသူကအဓိက key နဲ့ value ပဲပါတယ်ဒီ key value ဆိုတာကကျွန်တော် auto programming basic မှာကျွန်တော်သင်ထားခဲ့ပြီးတော့ဆို dictionary လို့မျိုးပဲ dictionary မှာ key ပါတယ် dictionary ရဲ့ value ပါတယ်အဲ့လိုမျိုးပုံပေါ်ပါတယ် Reddit ကသူက key နဲ့ value key နဲ့ value key နဲ့ value တွေပဲသူကတောက်လျှောက်သိနေပါတယ်အဲ့တော့သူက data ကိုပြန်ထုတ်ခြင်း key တွေအပြောင်းပြင်ရော data ပြန်ထုတ်လိုက်တာပေါ့နော်အဲ့ခ value တစ်ခါတန်းထွက်လာမှာပေါ့ new footage ကြာရောကျွန်တော်က graph အာ graph နဲ့တိနေတယ်ဗောနော်သူကတော့ data တခြားလည်းမသိဘူး graph အာကျွန်တော် programming based မှာတော့ငါတော့ကျွန်တော် node tree structure တင်ထားဘူးရဲ့နေတင်ထားမှုပါလေအဲ့လိုမျိုးပဲသူက tree structure ပုံစံနဲ့သူက data ရဲ့တိနေတယ်ဒီ data originality data ပဲအမော tree tree ပုံစံနဲ့သူတစ်ခုနဲ့တစ်ခုချိန်ဆက်နေရပါဗောနော်ကျွန်တော်ကတော့ neo 4j ကိုတစ်ခါမှတော့မသုံးဘူးဒီ300 use case တွေကရှိတယ်ကျွန်တော်ဒီ family information တွေတိနေတဲ့အခါမှာတစ်ခုနဲ့တစ်ခုချိန်ဆက်နေတဲ့ဒီ tree structure လိုမျိုးချိန်ဆက်နေတဲ့အားတွေမသိနေတဲ့အခါမှာ neo4j ကတော်တော်အဆင်ပြေပါတယ်။ Okay ဒါဆိုရင်ကျွန်တော်တို့တွေတကယ်ဟိုအလေးကိုကျွန်တော်စာချစ်ကြရအောင်။ကျွန်တော်တို့စာချစ်ကြရအောင်။ကျွန်တော်တို့အဓိက MySQL မှာဆိုရင် MySQL ဆိုတာက MySQL.com မှာကျွန်တော်တို့ဒီရရှိနိုင်ပါတယ်။ MySQL.com မှာကျွန်တော်တို့ download ချပြီးတော့ကျွန်တော်တို့အသုံးပြုနိုင်ပါတယ်။ ဒါခါတော့ကျွန်တော်တို့ my sequel ကကျွန်တော်အဓိကသင်မဲ့အပိုင်းပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ lutomya.mogo.tv ပြပါ mogo.tv နောက်တစ်ခုကကျွန်တော် lutomya.mogo.tv.com မှာရှိပါတယ်ဒါကကျွန်တော်တို့ဒီ database နဲ့ပတ်သက်ပြီး mogo.tv တော့ဘပိုင်းလေ့လာချင်းနဲ့လေ့လာကြရပါတယ်လေ့လာထားရင်တော့အဆင်ပြေပါတယ်ဒီနေ့ကတော့ဒီလောက်ပါပဲမနေ့ကပြန်ရောမှာကျွန်တော်တို့ဒီ data my sequel ကိုကျွန်တော်တို့ဒီ window မှာဘယ်လိုသင်မလဲ list မှာဘယ်လိုသင်မလဲဟောပြီး map ဘယ်လိုသင်မလဲဆိုတာ ပြ means, so, ories, processes, processes so, ေ so, so, ာပါပါမယ်။ဒါပေမဲ့ MySQL မှာတင်မဲ့ခါ database ကဟာ database ဖြစ်တဲ့အတွက်ကြောင့်ဒီ storage တို့ processing တို့ကတော့နည်းနည်းလိုပါမယ်။တစ်ခါကြာရင် MySQL မှာ window မှာတွင်းလိုက်ခါအဆင်မပြေတာလေးတွေရှိတဲ့ဟာလေးရောရှိတတ်ပါတယ်။ဒါကြောင့်ကျွန်တော်ကတော့ဒီပြသွားပေးမယ်အဆင်မပြေတဲ့ဟာလေးတွေရှိခဲ့ရင်ねကျွန်တော်ပြင်ပြောင်းပေးနိုင်ပါမယ်။အာနောက်တစ်ခါမှာကျွန်တော် MySQL ကိုတွင်းမယ်ဆိုတာရှေ့ဆက်ပါမယ်။ဒီနေ့တော့ဒီလောက်ပါပဲ။ကျေးဇူးတင်ပါမယ်။